ซาเรียบามาไม่จ้วงจริงบามาคันซาลงมาให้ใครคันทํามาแล้วเลยแล้วก็อเปียวเป็ดล่ะลงนี่จ้ะหนูน้องเนี่ย character เลยไอ้มาตลอดอยู่โหจนเนี่ยลงมาควยถั่ววาย character ผิดแค่เฮ้ไอ้เนี่ยมาเทเลยเทโมเนี่ยกระดิซูเนี่ยไม่มาเดียวสอเลยควยถั่ววาย character ผิดแค่ Facebook มาคลิปเปลี่ยนเต็มๆครับประกาศดิอายอาเปแกวิวรีวิวสมิเลียนนี่แน่ฉิอ่ะยังเนี่ยวันตาแกอ่ะบาอะคู่ผิดตัวเลยสู้แล้วแหละจ้วงจริงဝင်แล้วอ่ะเนบี้တော့ လုံးဝမဲ့အလုပ်ကများသွားတဲ့အတွက်အမှားဖြစ်သွားတဲ့သဘောပါ။ဒီနေ့အကြိုက်ခဲ့ရတယ်ဆိုမျိုးလုပ်ပညာရှင်နေမဲ့အော်အဲကျွန်တော်တို့ကတော့ဒီအချိန်အကြာကြီးအလုပ်ပြီးသားလို့ရတယ်လို့ဖြစ်သွားရည်ဒီအလုပ်ကိုရင်းနှီးခဲ့ကြရတယ်။အမှားတရလည်းအများကြီးရှိတယ်။ဖာစင်တာရိုက်ပြီးရဲ့အချိန်မှာအဲ့လိုကျွန်တော်ဝူးလို့နေနဲ့မသိဘဲနဲ့ဒီကားရဲ့ဂျူလီယာအနေနဲ့ဆိုပြီးတော့အများကြီးအားပေး
သိခင်ရတယ်အဲကာတိကတော့ဒီလိုပြောတာဒီကနေ့တော့ဒါအပြာပါဆိုးလို့တော့ဘူးတူပါပဲတော်တော်မိုက်တယ်တယ်မှာပါเนาะတော်တော်မိုက်တယ်ကြည်ရတယ်အရန်စိတ်ဝင်စားဖို့ကောင်းတယ်ပြီးတော့အရန်မိုက်တာတခုရှိရဲ့အဲ့ဒါတော့ printer တွေ TV မှာလာတဲ့ခါကျနေရမှာပါအရန်မိုက်တာကောင်မလေးတယောက်တည်းပါပါတယ်အဲကျွန်တော်တို့ချုပ်ကားစိတ်သက်အခြေတစ်ခွက်ရိုက်တယ်ပေါ့နော်အပိုင်း60 down series မှာ Canon Plus မှာပြသွားတယ်အဲ့မှာကျွန်တော်လည်းပါတယ်ပေါက်ပေါက်လည်းပါတယ်ကျွန်တော်ရဲ့ character လည်းအဲ့မှာတော်တော်ကြီးကိုဟိုကျွန်တော်နဲ့လောမှာကွဲထွက်သွားတဲ့ character တစ်ခုဖြစ်ခဲ့တယ်ပေါ့နော်ဟဲ့အဲ့ဒီမှာခြေရလေခြေမိုးနေရဲ့ဂရီဆိုးနေမိန်းမတယောက်ဆိုလေကွဲထွက်သွားတဲ့ character ဖြစ်ခဲ့ပြီးတော့ကျွန်တော်ရဲ့ဟိုစူးစမ်းအထောက်ခွင့်နေရခဲ့တဲ့ character ပေါ့နော်အဲ့မှာလည်းဟို Facebook မှာ clip တွေပြန်တင်တဲ့အခါပရိသတ်တွေအများကြီးအားပေးခဲ့ view တွေ views ဆို million နေနဲ့ချီရရန်ဝမ်းသာခဲ့ရပါတယ်ဟုတ်ကဲ့တော့အတွက်ကြောင့်ဒါပေါ့နော်ဟိုပထမဆုံး series ကိုပြောလို့ရပါတော့ပြီးတော့ဒီဟာ production တွေနဲ့ဒီဟာကျွန်တော်တို့ဒီနေ့အကြိုက်ခဲ့ရတယ်လို့ပြောပညာရှင်တွေနဲ့ဟုတ်ကဲ့ကျွန်တော်လည်းကျွန်တော်ဒီအချိန်အကြာကြီးအခုဒီသားစုပဲလို့ဖြစ်သွားရည်ဒီအခုရင်းနှီးခဲ့ကြရတယ်အမှတ်ရလည်းအများကြီးရှိရတယ်ဟာတာဆုံးပဲဖြစ်သွားဟာလားဟိုဒီလာတော့ဟာလားအဲ့တော့အဲ့ကျွန်တော်အမှတ်ရဖြစ်တယ်ဟာအားကြောင့်ဒီနေရာပါလာပြီးတော့ဟောပြရပါဘောလားဟာလိုက်မဖြစ်နဲ့ဟုတ်ပါဘူးကျေပေါ့ပါပဲဟဲ့ဒီလိုပေါ့ပါပဲတော့ခလေးထက်တော့နေတာလေဟာဆော့ဆော့ပြောတာလေပြတော့ခံရအောင်ကျွန်တော်အခုတော့ series ဝင်နေရောလေတနေ့လုံးတညဒီကားကညလေးလဲတောက်လျှောက်ရိုက်နေရဆိုတော့ကျွန်တော်နည်းနည်းရိုက်ပြရနဲ့အိတ်ပြီးရင် shooting ပြန်သွားအဲ့လိုဖြစ်နေရတယ်ဆွေးဖြစ်တာကျွန်တော်အခုဟာဒီလိုရာသီဥတုမျိုးဆိုရဲစကားရိုက်နေဇလန်းတွဲလေးပေါ့နော်ကျွန်တော်ကြတော့ video ဘိုင်းမှာနည်းနည်းပို့ပြီးတော့လောက်ရတာလေးအများကြီးတော့ light train ရမလို့ဖြစ်တာမနေ့ကတော့ train night ပြန်သွားကြည့်လို့ရအောင်ကြောင်ညာပီးကွာကြောင်ညာတော့ရှောက်ရိုက်အရင်တော့ကတော့စကားပြေတော့အဲ့လောက်မရှိဘူးနောက်ပိုင်းဆိုရင်ဒီလိုဆိုရင်မပါပဲပေါ့ကွာတော့မနေတာတော့မနေတော့ဘူးတာလီတာလီတာလီလူစားသားတာပါဟုတ်ပါဘူးရှောက်တယ်နင်းနေဖေးချောင်းတယ်တော့ခဏအဲ့လောက်အဲ့လောက်ပိုင်းကွာဆိုရင်တော့ကျွန်တော်တို့ကစားလို့ရင်ဖုန်းနဲ့ကြည့်ခဲ့ရတယ်အဲ့တော့ဆိုရင်မိန်းကလေးဆိုရင်မသိမရှိဘူးလေဟာမသိတယ်ပဲကျွန်တော်သူဖန်နေရတယ်များတယ်ပြီးတော့မှတကယ်ကြီးနေတယ်အဲ့တော့ကဆဲရောလားဆဲပါဘူးသူ့ရုံးနဲ့သွားပြီးတော့ဖန်နဲ့လိုက်ရတာသူဖန်ပြီးတော့ချစ်ကန်းယူလိုက်ပြီးတော့အဲ့ဒါအဲ့ဒီကိုတိန်းတာတိန်းတာပြီးကျွန်တော်စပရင်မှာလုံးဝပြန်ရတယ်အဲ့လိုပြန်တယ်တိန်းတာရှိတယ်အမသတိရဒီကကအချိုပန်းစိတ်သက်ပြီးရနောက်မှာအများကြီးဒီရုပ်ရှင်ဘက်ကပရိသတ်တွေတိုးလာရပေါ့နော်ငင်းတော့ဆိုလို့ရှိရင်ဒီကျွန်တော်ဝူးလူလေးဆိုပြီးတော့အပေးရဲ့သူတွေရှိရယ်သူတို့ကတော့ရုပ်ရှင်ရိုက်တယ်ဆိုပြီးတော့လိုက်ကြည့်ရမျိုးပေါ့နော်ဒီကတော့သူတို့ဒီဆွေမကောင်မလေးကိုချစ်လို့လိုက်ကြည့်ရမှာဒါပေမဲ့ချိုပန်းစိတ်သက်ရိုက်ပြီးရအချိန်မှာအဲ့လိုကျွန်တော်ဝူးလူအနေနဲ့မသိပဲနဲ့ဒီကရဲ့ဂျူလီယာအနေနဲ့ဆိုပြီးတော့အများကြီးအပေးလာကြရပေါ့နော်အဲ့လိုဆိုတတော်ကြီးရောပြောင်းလဲသွားတယ်အဲ့ချိုပန်းစိတ်သက်ထွက်ပြီးနောက်ပိုင်းမှာဒါမဲ့ကျွန်တော်အနေနဲ့ကတော့ထူပါပဲကျွန်တော်ကြောင့်အဓိက string ကလေးကကျွန်တော် counter strike ကြိုက်တော့ string ခဲ့တဲ့သူဆိုတော့ counter တော့ပုံမှန်ကျွန်တော်မဆူဟိုညဘာမဲ့ string ပြည့်လဲဆော့ပြည့်တယ်ဟိုတပွဲနှစ်ပွဲလောက်တော့ဆော့ပြည့်တယ်ပေါ့နော်ဟို string ရတာနှစ်နိုင်သုံးနိုင်လောက်တော့ပင်မဲ့တော့ဒါမဲ့ green ကတော့ဆော့ပြည့်တယ်ဆိုတော့နောက်ဒီ series ဝင်ပြီးလို့အားဝိုင်းနဲ့ကျွန်တော်ပုံမှန်ပြန် string ပါကျွန်တော်လည်းအဲ့လို live stream လုပ်တာအဲ game ဆော့တာကြိုက်လို့ frame လုပ်တာလူပဲကြားရမှာလားဒီမှာအဲ့လိုပြန်ပြီးတော့လုပ်နေတာကိုယ့်ကိုလည်းမြဲဆုံးပြင်နေအဲအမှန်တော့ကျွန်တော်ကသရုပ်ဆောင်အရင်ဖြစ်ခဲ့တာကျွန်တော်သရုပ်ဆောင်လောကတွေကို2016ခေတ်ကရောက်တာပေါ့နော်ဒါမဲ့အဲ့လိုမျို
ို့ကျွန်တော်မှလည်းအဲ့လိုဟိုကြောက်ထောက်နောက်ခံမရှိဘူးဆိုတော့ကျွန်တော်ကြိုးစားကြိုးစားနေနှစ်နေတော်တော်ကြာတယ်ပေါ့နော်အဲ့မှာမှအဲ့လိုဟိုနေရာလေးရိုက်ဒီနေရာလေးရိုက်နေ2019လောက်မှကျွန်တော် stream မှာဖြစ်ပြီးတော့ Facebook မှာပရိသတ်တွေနည်းနည်းသိခဲ့ပေါ့နော်အဲ့နောက်ပိုင်းမှာ CV အဲ့လိုမျိုးဟိုကိုနေရာလေးတနေရာရလာဆိုတော့အမှန်တော့ကျွန်တော် 2016 တည်းတည်ဆောင်ဖြစ်ခဲ့ဘလူးသိကြတာပေါ့နော်ဆိုတော့ဒီနောက်ပိုင်းမှာနည်းနည်းပရိသတ်တွေလက်ခံလာတော့ကျွန်တော်ကငွေငွေတော့တော့နည်းနည်းလုပ်ပြတယ်တလန်းတို့လေးမှာလေးဒုက္ခနည်းရိုက်ပြီးတော့ပြီးတော့မှဒီပြေကိုစားရတယ်ပြီးတော့မှအဲဆွဲပြီးတော့ပါဘူးပြင်ရတော့ငါ့ပတ်ချင်းဆိုအရင်ကောင်းတယ်ဒါပရိသတ်တွေပြောပြတယ်သူပတ်ချင်းဆိုအရင်ကောင်းပါတယ်ချင်းပိုက်စားလို့တခါလေးကျင်ညာလေးဩဟုတ်ဘူးသချင်းတော့တင်လို့ကျွန်တော်ဒီလိုပတ်ဖို့လို့ရှိရတယ်နော်အဲ့တော့ live ပြောပြနေတာခေါင်းကြီးအောင်ဖြစ်နေတယ်ပြောပြလေးဖန်နေမြင်လဲဘယ်လိုမျိုးဖန်ဆာပဲပြီးအဲ့လိုလိုအဲ့တော့ live ပြောနေတာတော့အော်ဟောပါတော့တော့ကြာတော့ဒီကျွန်တော်ဆက်လုပ်ချင်ရတော့ဒီဘိုင်းကိုသဘောကျတယ်ဘိုင်းကကြားပြီးပြီလဲအားကြီးပြီပေါ့ဒီဘိုင်းကိုဖြစ်တယ်သူကတော့ဒါဆက်လုပ်ပြီးလေးပဲပေါ့တကယ်တမ်းသေုပ်ဆောင်ပတ်ကြရင်ကျွန်တော်မတူတာကိုပို့ပြီးတော့လုပ်ชาไอ้ฮาตามเนี่ยมันก็ได้หาดิปูพี่ก็เลิกขึ้นนะวิดีโอไลน์อ่ะเนี่ยเนี่ยแหละถ้ามีเลิกหมดฉิแล้วโหตะชินอ่ะเอาตาแหละหมดทุกข์ไปออกมาจูอ่ะตะคู่สิเนี่ยตะอย่างแล้วตะคู่เนี่ยไม่หรอกชิสุยังก้าวมาแล้วที่ด้วยจอญาဝင်ไปอ่ะบาเนี่ยเอาเนี่ยเอาด้วยตะคู่เข้าไปเนี่ยตะอย่างเนี่ยอ่ะเจ้าอุ้มมาลงนี่ลงนี่เดี๋ยวขึ้นนี่ကျောင်းမှာတတိယအကျဉ်းချုပ်တယ်။ဟိုတရှင်းရအောင်သားပဲမဟုတ်။အခုပြောမှာဂျူးရက်တစ်ခုစီရယ်ဆိုတရားလည်းတစ်ခုပြေးပါ။ချင်းဆိုအရင်ကောက်မှန်လာသူ့အတွက်ကြောညာဝင်ပြီးရပါ။အနည်းရောနည်းရောတွဲတစ်ခုဆိုပေပြတရားတရားအကြောင်းအခုမှလုံနေတော့ပြောဖြစ်နေတာ။ကျောင်းမှာတတိယအကျဉ်းချုပ်တယ်။ကျွန်တော်တို့သားမီးနေရာဒါနောက်ထပ်လည်းအဲ့လိုမျိုးဟိုပရိသတ်ကြိုက်မဲ့ content လေးဖန်တီးနေတဲ့အမှုပညာလုပ်ကြည့်လုံရင်းနဲ့ stream stream ပို့လည်းအများကြီးရှိပါရဲ့အဲ့လိုဆိုပရိသတ်ကြီးဆက်လက်ပြီးအပစ်ပါလို့ပြောချင်ပါတယ်ဒီနေရာနေအခုကျွန်တော် variety show တခုလွှင့်နေပါတော့ budget bucket ဆွဲပါလေအကျွန်တော် korea အဲ့လိုမျိုးဟို show ပုံစံလေးလောက်ထားအဲ့လေးလည်းကျွန်တော် page ဒီမှာကြည့်လို့ရပါရဲ့အပစ်ကြပါလို့ပြောချင်ပါတယ်